ကြရမှာခမပါပဲမင်းသမီးအားလုံးပဲမင်္ဂလာပါထွက်မဲ့ကစင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့စိတ်ဝင်စားဖွယ်ရဘုဒ္ဓတာလေးကိုပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ကုံလွန်ခဲ့တဲ့နှစ်40လောက်ကမန္တလေးမှာအငင်းတစ်ခေတ်တကြောတပြန်ခေတ်စားလာပါတယ်ခရဆက်ဆက်ထုံကားခဲ့တဲ့မန္တလေးအငင်းကရတနာပုံခေတ်ကမြရင်းတော်တို့မတ်ချေးမြေကစင်ကိုမာလီတို့မတ်ထွေးလေးတို့စီကနေဆင့်သက်လာပြီးတော့မတ်ချေချင်းမတ်ငွေမြိုင်တို့လီဘာတီမတ်မြရင်တို့ဩဘာတောင်းတို့ဩကလာအေးကြီးတို့ခေတိလက်ဆင့်ကန်ခဲ့ကြပါတယ်ဒီလက်ဆင့်ကန်မှုကအငိမ့်ဆိုရဲဩဟာရအတိုင်းတီတော်လေညင်ညင်ဆိုတော့လေညင်ညင်ကတော့လေညင်ညင်ပါပဲရွှေနန်းတွင်းကသစင်းကလေးတော့ချိုင်းလို့မရပါဘူးကျန်းလို့မရပါဘူးခုံလို့ပောက်လို့អော်လို့ဟិလို့မရပါဘူးဒီအစင်လာအတိုင်းအငိမ့်ကဖြစ်တည်နှလိုက်တာကိုလိုနီခေတ်ကိုရောက်တော့အချိုးကွေတစ်ခုရောက်ရပြီတချင်းတွေတေးသွားရင်မှာအင်္ဂလန်ကပင်တန်တွေဝင်လာပါတယ်အရင်လိုလေးလေးတွတ်တွကြီးလှုပ်လို့မရတော့ပါဘူး။ဒါပေမဲ့ဘယ်လိုပဲတက်ပါစေတတိကိုမပြောက်စေပဲအသက်မှာပဲလက်လာလေးတွက်ဘရင်လေးတက်ပြပါရယ်။အထူးသဖြင့်ထူစင်ကာလအရွယ်အပြင်ငယ်ပြီးအကကိုအားကိုတဲ့မင်းသမီးဩဘာတောင်ကမြမအကရဲ့အင်တွေကျိလာတဲ့ဟန်ပန်ကိုသူ့ကကြိုးအသွက်နဲ့ပြောင်းနေစေခဲ့တယ်။ဒီအတွက်ဝါတက်မှာဒုစီအသွက်တွေနဲ့အကတွေမှာရုပ်သေးဟန်ပက်ခက်သေးဟန်ဘာလီအကဟန်တွေကနေပြောင်းနေရှုခဲ့တယ်ကိုယ်တိုင်ကမင်းသမီးမထွေးလေးရဲ့လရင်တပက်မို့သူ့အကအစ်တွေကတပ်ပေမဲ့ရှင်နဲ့လှတဲ့မဆိုင်ဘူးယူရီးယားအကလို့ခေါ်တဲ့တပင်နိုင်အကမှာခြေပိုင်းမှာခြေနန်းတော်ထွက်မှုအတိုင်းအရင်အလှအခက်အညာနဲ့ကပြပြီးအတီးနဲ့အားပြိုင်နဲ့ဖြင်းချင်းပိုင်းမှာအသွက်လေးတွေနဲ့ညညက်လေးကခဲ့ဒါကြောင့်ရွာစားကြီးစင်ပေတာနဲ့အနည်းညွန်ပေါင်းများဆိုရင်ရွာစားကြီးကဩဘာတောင်ကိုယူရီးယားနဲ့ပဲပွဲထုတ်ပြီးတမက်စင်အကုံသာမကဖြင်းချင်းမှာအမျိုးအသက်တွေနဲ့ပြပြကြီးတီးတော်တယ်။ဒါကြောင့်ဩဘာတောင်က1953ခုနှစ်မှာမန္တလေးပန်တရာကျောင်းဖွင့်တော့အမျိုးသမီးအကတင်တဲ့အတွက်အကတင်ရိုးတွေကိုမြမအကရဲ့မူလသက်တွေကိုအခြေခံတဲ့ကာခွင်ပုံစံကိုစနစ်တကျခင်းပြီးအဲ့ဒီခွင်ပေါ်ကနေကာကျိုးတွေစင်ပွားတည်တွင်ခဲ့။ဒါကြောင့်သူ့ကာကျိုးတွေကမြမအကသက်တွေမပြတ်ဘူးခေါင်းခါခြေလက်ဆိုရအခြေခံကလွတ်မထွက်ဘူးဘယ်စည်းဝါးနဲ့ကကအလှမပြတ်ဘူးမဆိုင်ဘူးမြမမိန်းကလေးတယောက်ရဲ့ကိုယ်ကရပိုင်အပေါ်မှာအမြင်မရိုင်းစေဘူးအမှုပညာအဖြစ်အလှကျင်ရတဲ့ဒီကတွေကိုပန်တရာ၃နှစ်တင်ရုပ်ဖြစ်ပြထမ်းပြီးတင်ကြခဲ့တော့သူ့ပန်တရာထွေမင်းသမီးလေးတွေကသူ့မူနဲ့သူအကမှာအရင်အမှုအညက်တွေနဲ့အခန့်အသွက်တွေတိပြိတက်မျက်စိမှာဆွဲခဲ့ဒါကြောင့်သူကိုယ်တိုင်နီးပြဆရာမဖြစ်ပန်တရာမှာတာဝန်ယူစဉ်ကရောသူ့လည်ရင်တပည့်ကြီးတွေဖြစ်တဲ့မက်ခင်စိန်တို့မမြတန်တို့ကနီးပြဖြစ်တက်လက်တာဝန်ယူစဉ်ဩဘာတောင်အကဩဇာအောက်ကကြည်ပြင်းခဲ့တဲ့မြမမိတ်ဒေါ်တင်အောင်နီးပြတောင်ယူစဉ်ရောမန္တလေးပန်တရာစင်မြင်းသမီးတွေကအလှအရှင်အခန့်အတွက်မှာညံ့ညောလှတဲ့အလှနဲ့တမူထူကြတယ်။ဒါကြောင့်အဲဒီကာလမန္တလေးပန်တရာစင်မြင်းသမီးလေးတွေအငြင်းစင်ပေါ်ရောက်လာတော့ရှေ့ရှေ့ကနမ်းမှုမမ်းမှုတွေကိုစက်ထိန်နိုင်ကြတာပါ။မန္တလေးအငြင်းစင်တွေရဲ့ခေါင်းဆောင်တွေနေရာမှာမန်းပန်တရာစင်တွေကြီးပါပဲ။ဒီလိုနဲ့1980ကျော်ကာလရောက်တော့လူထုကိုစားပြုမီဒီယာတွေကကျေပြန့်လာပြီးကက်ဆက်တဲ့ရုပ်မြင်သံကြားတဲ့ VCD ခွေတဲ့အနည်းစင်တခုလည်းမဟုတ်တော့ဘူးဒီချိန်မှာမန္တလေးကအငိမ့်ထောင်တွေကလည်းဈေးကွက်သဘောအရလုံနီးကန်နေပြီးပြောင်းလာကြတယ်အငိမ့်ရာသီအစ်စ်တွေအရင်လိုပန်တရာကျောင်းဆင်းပွဲသွားပြီးအကင်မခက်ကြတော့ပါဘူးကက်ဆက်မှာ TV မှာဗီဒီယိုမှာခက်စားနေရဲ့လမ်းကြောင်းနောက်ခြေရခံလိုက်ကြတော့တယ်အငိမ့်ရာသီအစ်စ်တွေခေါင်းဆောင်မင်းသမီးလေးတွေကိုပန်တရာမူးနဲ့မကြည့်တော့ဘူးခေပေါ်မူနဲ့ငဲဖို့လှဖို့ခက်ဆန်ဖို့ပေါ်ပြင်တခြင်းတွေစုနိုင်ဖို့အထူးသဖြင့်အဝိဇ္ဇာကအစခက်ဆန်ဖို့ဆိုရင်မူရင်းနဲ့ရွေးကြတယ်ဒီတော့အညင်ရာသီအတွက်ရန်ကုန်ဆင်းကြတော့တယ်မင်းသမီးရှာကြတော့တာပေါ့ရာသီအစ်စ်တွေအညင်ပိုစတာတွေမှာအရင်လိုဘိန်းစတုံးနဲ့ခတောင်အင်ဂျီနဲ့ဗန်းတမိန်နဲ့ခောက်ရက်တောင်လေးအံပပခြင်ထားတဲ့မင်းသမီးပေါ်မဟုတ်တော့ဘူးခေပေါ်အဝိဇ္ဇာတွေမိကပ်ပြင်ဆင်တွေအမူအရာတွေနဲ့ဟောလိဝုဒ်မင်းသမီးလားထင်မဲ့မှလောက်တဲ့အငိမ့်ကောင်းဆောင်မင်းသမီးပုံနေနဲ့ပြည်သက်ကိုဖန်ဆာကြပြီအငိမ့်စင်ပေါ်မရောက်ခင်ပိုစတာနဲ့တင်နာမည်ကြီးနေပြီဒီလိုနဲ့အငိမ့်ရာသီအဖွင့်မန္တလေးဖျားပွဲပွဲကင်းနေမှာတစ်တာခွင့်ကတော့ပြည်သက်ကအငိမ့်မထွက်ခင်တည်းကတိတ်တိတ်တူနေပြီအငိမ့်ကမထွက်ခင်အော်ပရာနဲ့ဖွင့်တော့မန္တလေးအော်ပရာတွေထုံးစံတမိုင်းတတနာတွေနဲ့ပြည်သက်ကိုဖန်ဆာနိုင်တယ်အော်ပရာအပြီးကောင်းဆောင်မင်းသမီးရဲ့ဒေဂီတာအစီအစဉ်မှာခေတ်ပေါ်ရေးပန်းစနေရဲ့စတီရီယိုတချင်းကိုခေတ်ဆက်ဆံအဝယ်စာနဲ့ရုပ်ရှင်မင်းသမီးဟန်ပန်တိုင်းအမီးပေးဖြောပြလိုက်တော့ပြိတ္တကမပြတ်တော့ဘူးလေ။ခေါင်းဆောင်မင်းသမီးကိုစောင့်ကြည့်ကြတော့မယ်။
Now, ni thau san dai, chi twe a le twe, a nyin gan ni ba be. A le twe ma lo, a chin nit twe ga, khang saung ni ya yu ka de min thami ga, nya chi chi mang ngwe myai tachin, liberty mang myai tachin twe ne, nu nyet de a ka re ne, praitat ko nyin tat min tat mi twa se ga. Ha, khang saung min thami la ba be. Ti wai ga le, chi na patala, palwi asa, organ guitar, transet twe ne, a mya chi phwan lai de. Pe guitar tan ti ti ti, sat lai mi yang ni lai wa lai pya lai ma. မင်းသမီးလေးထွက်လာတာကသူ့ရောက်မယ်လေလားခြေသူမလေးလားထင်မှန်မှကြပါပဲ။သပင်ကဘီစတုံးပတ်စတုံးမဟုတ်ဘူး။နှစ်ဖူးလေးပေါ်ရုံစတုံးလေးလားသမိန်လေးလားသပင်ပုံတွတ်တွတ်လေးမိကက်ကလည်းကြွေးရုပ်လေးလိုပဲ။အင်ဂျီကခက်တောင်လားခက်ဆိုင်လားမသိခွဲဘူး။ဒါပေမဲ့သူကအထက်ပိုင်းကိုအပူလိုမရှိအင်ဂျီနိုင်လွန်သားမှပါပါလေးလားထင်မှန်ရအောင်တိကျကက်ရတာအသက်ရှူမှလောက်တယ်။အင်ဂျီရှိကရင်ကန်ကတိတိတသာတူထားဟိုက်တာတော့လေဆွဲပရဲ့တားတရားရီနဲ့ဖုံးစရာမလိုပဲသူ့ရဲ့နှစ်ကိုယ်အလှကိုယ်ကဖူးညွန်နေရပေါ့မင်းသမီးပြန့်ထမင်းကလည်းရွှေချီထိုးရီတင်းနေအောင်ထိုးထားတဲ့အထူးစားကြီးမဟုတ်ဘူးအစင်လေးပါရုံအပြော့သားလေးမှာချီချီချီလေးပပမို့သူ့ကိုယ်လုံးလေးနဲ့တသားရဲပါပဲထမင်းကိုရှေ့ကတီတော့ဒူးအောက်ထိမတီရောဘူးဒီတော့ခြေတလုံးလေးအလှကိုယ်လည်းဝင်ကနေမြင်ရတာပေါ့ထူးကြတာကထမင်းအနာပါမန္တလေးပန်တရားမင်းသမီးတွေကထမင်းနားကိုကြောင်းတော်ကြီးမူတိုင်းတတောင်းထွားပဲထားပြီးခြေဖနှောင်းလေးနဲ့ဆက်ကြတယ်။အခုခေါင်းဆောင်မင်းသမီးကထမင်းအနားကို3000ဒွါ4000လောက်ထားတယ်။အဖြူရောင်ပိတ်ပါစာမဟုတ်ပဲထမင်းရဲ့အပေါ်ကအယောင်အပေါ်ကအသားတိုင်းပြောင်ဖြစ်တယ်။ဒီတော့မင်းသမီးကထွက်လာတဲ့ကထမင်းအနားကိုပခုံးနှားရအောင်ဒေါင်းတောင်ကြီးတို့လက်နဲ့ဖြန့်ကန်ပြီးထွက်လာတယ်။သူ့တချင်းကလည်းအသွက်အဆူဆေးကလည်းဒရန်ရိုက်ချက်အသွက်လောက်တယ်ခါတယ်ကော့တယ်ပြစ်တယ်ကားတယ်ဆိုရင်အလုတ်အရှားရည်နဲ့အကောင်ကလာသားတွေကလက်ခမုတ်တန်တရှိရှိနဲ့အားပေးလိုက်ကြတာအဲ့ဒီအဖွင့်တခြင်းအမျိုးနဲ့ပြိတက်ကိုတော့အပြီးမှာတမစင်အရာမြမတန်အငိမ့်တခြင်းဝက်လက်လီနဲ့ကတော့ဆက်နေပွဲစီအမြဲလိုက်နေရဲ့မိဘကုံကွန်ရကုံကတန်းတယ်မှာကသူ့ထန်ကုံပေါ်ထက်ထပ်ပြီးနမည်ကြီးလာတဲ့မင်းသမီးအကကိုနှံ့အကဲခံနေရဲ့ဟာမင်းသမီးဟာဝက်လက်တစ်ပိုက်ဆိုပြီးကပါလျော်၃နောင်တွာ၄တောင်ထမိန်နာကြီးဝဲနေရာဒူးကြီးကပေါင်ကြီးဖြစ်ပြီးဖနောက်တာမကခြေတလုံးနဲ့ထမိန်နာကြီးခရတော့ခြေတလုံးနေမကဘူးဒူးအထက်လောက်ထိဝင်းကနေဝင်းကနေပေါ့အငိမ့်စင်တောင်းကလာသားတွေကလက်ခုပ်ဩပါပြီနဲ့အပေးလို့မင်းသမီးကလည်းကလိုက်တာများအငိမ့်စင်ပေါ်ကခုံစင်းတော့မလို့တခါစီးအညံလေးမှာကျင်းညောင်ကပြန်နေလှလိုက်တာအကတော့မဟုတ်ဘူးသူ့ကိုယ်လုံးပြစ်ထားကော့ထားတော့အပေါအောက်36 39အနည်းဆုံးပဲချက်သေးဝေထားပါတယ်ဒီတင်မင်းသမီးကတာကိုပွဲကင်းအစွန်ကွင်းရတဲ့တန်းတင်မှာကခုံဘောကတက်ကြည့်ပြောလိုက်တယ်အမလေးဟဲ့နာမည်ကြီးချင်လို့သာကြည်ရမင်းသမီးကတော့ခမပါဘူးဟဲ့ကဲမင်းသမီးကမှခမပါဘူးလေနော်တနေပွဲလိုက်တဲ့ကွန်းရတဲ့တန်းတင်မှာပြောတာပါခမပါဘူးတဲ့ပရိသတ်များရှင်အစုံလေးတချို့ပြေခဲ့ကြသူအလုံးကိုကျမတို့ထုတ်မဲ့ကစင်ကအထူးပဲကျေးဇူးတင်ပါတယ်ရှင်